ATP သတင်းအစီအစဉ်ကကြိုဆိုပါရစေ။ VOA ATP အစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ရိုက်ချုပ်လိုက်ပေးနေပါပြီရှင်။အမေရိကန်နိုင်ငံဟာမြောက်ကိုရီးယားအတွက်ရန်သူမဟုတ်ကြောင်းအမေရိကန်နိုင်ငံသားဝန်ကြီး Rex Tillerson ကပြောဆိုလိုက်ပါတယ်။ Venezuela နိုင်ငံမှာအဖမ်းခံရတဲ့အတိုက်အခံခေါင်းဆောင်နှစ်ဦးဘေးကင်းလုံခြုံရေးအတွက်သမ္မတ Nicolas Maduro မှာတာဝန်ရှိတဲ့အကြောင်းအမေရိကန်သမ္မတ Donald Trump ကပြောလိုက်ပါတယ်။မြန်မာနိုင်ငံမှာ H1N1 ရာသီတုပ်ကွေးဗိုင်းရပ်စ်ကြောင့်ဩဂတ်လ2ရက်နေ့အထိသေဆုံးသူ73ယောက်ရှိသွားပြီလို့မြန်မာအစိုးရတာဝန်ရှိသူတွေကပြောပါတယ်။အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။မြောက်ကိုရီးယားရဲ့ပယ်ထိန်တပ်မစ်ဆိုင်းဒုံးနဲ့နျူကလ িয়ার လက်နက်အစီအစဉ်တွေကိုဟန်တာနိုင်ရေးအမေရိကန်သမ္မတအင်ဂျီရောကနီလန်ပေါင်းစုံကိုစဉ်းစားနေချိန်မှာပဲမြောက်ကိုရီးယားအတွက်အမေရိကန်ဟာရန်သူမဟုတ်ကြောင်းအမေရိကန်နိုင်ငံခြားရေးဝန်ကြီး Rex Tillerson ကပြောဆိုလိုက်ပါတယ်။Trying to convey to the North Koreans, we are not your enemy, we're not your threat, but you are presenting an unacceptable threat to us, and we have to respond. မြောက်ကိုရီးယားဟာအမေရိကန်ပြည်ထောင်စုရဲ့ရန်သူမဟုတ်ဘူးဆိုတာကိုပြောကြလို့ကြောင်းဒါပေမဲ့လည်းမြောက်ကိုရီးယားအနေနဲ့အမေရိကန်ကလက်မခံနိုင်လောက်တဲ့ချိန်ချောင်းမှုမျိုးတွေရှိနေတဲ့အတွက်တုံ့ပြန်သွားမှာဖြစ်ကြောင်းမနေ့ရက်ကရှရှာပါပါနိုင်ငံခြားရေးဝန်ကြီးဌာနသတင်းစာရှင်းလင်းပွဲမှာဝန်ကြီးတီလဆန်ကပြောဆိုလိုက်တာပါAmerican အနေနဲ့တွေ့ဆုံဆွေးနွေးဖို့ဆန္ဒရှိတယ်ဆိုတာကိုတချိန်ချင်းမှာမြောက်ကိုရီးယားကသဘောပေါက်လာဖို့မျှော်လင့်ကြောင်းလည်းပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းမြောက်ကိုရီးယားကတိုက်ချင်းပြစ်ပဲ့ထိန်တဲ့မစ်ဆိုင်းဒုံးတွေဆက်လက်ဆန်းသန့်နေရဟာ American ရဲ့ချင်းကပ်မှုကိုလက်မခံတဲ့လက္ခဏာအဖြစ်အကဲခတ်တွေကယူဆကြပါတယ်။မြောက်ကိုရီးယားနဲ့ပတ်သက်လို့ American ဥပဒေပြုလွတ်တော်အမတ်တွေကြမှာလည်းစိတ်မရှိနိုင်ပဲဖြစ်လာနေကြပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနရဲ့မနေ့အင်္ဂါနေ့ကသတင်းစာရှင်းလင်းပွဲကိုဝန်ကြီး Rex Tillerson တက်ရောက်ခဲ့ပြီးတော့မြောက်ကိုရီးယား၊ဗင်နီဇွဲလား၊တရုတ်အရှေ့အလယ်ပိုင်း၊ရုရှားနဲ့ယူကရိန်းနိုင်ငံတို့နဲ့ပတ်သက်ပြီးတော့အမေရိကန်ရဲ့နိုင်ငံခြားရေးမူဝါဒကိုရှင်းလင်းပြောကြားခဲ့ပါတယ်။နိုင်ငံခြားရေးဝန်ကြီးဌာနရဲ့နေ့စဉ်သတင်းစာရှင်းလင်းပွဲကိုဝန်ကြီး Tillerson ရုတ်တရက်တက်ရောက်ခဲ့တာကြောင့်သတင်းထောက်တွေကြားတအံ့အော်ဖြစ်ခဲ့ကြပါတယ်။ရုရှားသမ္မတဗလာဒီမီယာပူတင်ကရုရှားနိုင်ငံတွင်းကအမေရိကန်တန်ဝန်ထမ်းတွေအများအပြားကိုလျှော့ချဖို့အမိန့်ပေးခဲ့ပြီးတဲ့နောက်အမေရိကန်ရုရှားဆက်ဆံရေးနဲ့ပတ်သက်ပြီးမင်းမြတ်တဲ့အခါမှာတော့အမေရိကန်နိုင်ငံခြားရေးဝန်ကြီးကသူ့အနေနဲ့ရုရှားနိုင်ငံခြားရေးဝန်ကြီးကိုနှစ်နိုင်ငံအရေးဆက်ဆံရေးဟာဆိုးဝါးနေကြောင်းပို့ပြီးတော့ဆိုးဝါးလာနိုင်တယ်လို့အချိန်ချင်းသတိပေးခဲ့ပေမဲ့သူတို့ဘက်ကအခုလိုပြုံမှုလိုက်တာဖြစ်တယ်လို့ပြောပါရယ်ပြစ်ခဲ့တဲ့သတင်းဘက်ကအမေရိကန်လွှတ်တော်မှတခဲနဲ့ထောက်ခံအတည်ပြုခဲ့ကြတဲ့ရုရှားအပေါ်ဒဏ်ခတ်ပိတ်ဆို့မှုတွေကသူ့အမြင်မှာတော့အထောက်အကူမဖြစ်ဘူးလို့လည်းဝန်ကြီးတီလဆန်ကပြောပါရယ်။ဒဏ်ခတ်ပိတ်ဆို့မှုချဖို့လွှတ်တော်ဘက်ကဆောင်ရွက်ချက်နဲ့သူတို့လုပ်ပုံလုံးလေးကိုသူ့အနေနဲ့ရောသမ္မတအနေနဲ့ပါတိတ်ပြီးတော့သဘောမချဘူးလို့လည်းဝန်ကြီးတီလဆန်ကပြောဆိုပါရယ်။ဒါပေမဲ့လွှတ်တော်မှတခဲနဲ့အတည်ပြုထားတဲ့ဥပဒေကြံကိုသမ္မတအနေနဲ့ဥပဒေအဖြစ်လက်မှတ်ထိုးအတည်ပြုမှာဖြစ်ပြီးဒီဥပဒေနဲ့ရှေ့ဆက်သွားမယ်လို့လည်းနိုင်ငံခြားရေးဝန်ကြီးကပြောပါရယ်။အီရန်နိုင်ငံရဲ့နျူကလ িয়ার အစီအစဉ်နဲ့ပတ်သက်တဲ့သဘောတူညီချက်ကိုအကောင့်ထဲဖော်နေတဲ့လုပ်ငန်းတွေအပေါ်အာရုံစိုက်နေကြတဲ့အတွက်ဒေတာရင်းတည်ငြိမ်မှုတွေကိုထိခိုက်စေမဲ့တခြားလိုရတွေကိုအာရုံစိုက်မှုလျော့ပါလာနေတယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီး Rex Tillerson ကပြောဆိုလိုက်ပါတယ်။တည်ငြိမ်မှုတွေထိခိုက်စေတဲ့တခြားလိုရတွေထဲမှာတော့ပဲ့ထိန်တဲ့မစ်ဆိုင်းဒုံးအစီအစဉ်အကြမ်းဖက်ဝါဒကိုအားပေးကူညီမှုနဲ့ဆီးရီးယားယမန်နိုင်ငံတွေကပဋိပက္ခတွေမှာအီရန်နိုင်ငံရဲ့အခမ်းကဏ္ဍတွေကိုအမေရိကန်နိုင်ငံခြားရေးဝန်ကြီးကထည့်သွင်းပြောဆိုခဲ့ပါတယ်။နျူကလ িয়ার လက်နက်မထုတ်လုံနိုင်အောင်အီရန်နိုင်ငံအနေနဲ့နျူကလ িয়ার လုပ်ငန်းတွေကိုလျှော့ချပြီးအပြန်အလှန်အနေနဲ့အီရန်အပေါ်အရေးယူဒဏ်ခတ်ထားတာတွေလျှော့ပေါက်ပေးရေးနိုင်ငံတကာသဘောတူညီချက်ကိုချိုးဖောက်နေတယ်ဆိုပြီးအမေရိကန်နဲ့အီရန်ထိပ်တန်းတာဝန်ရှိသူတွေအပြန်အလှန်ဆွဆွဲနေချိန်မှာပဲမနေ့တုန်းကနိုင်ငံခြားရေးဝန်ကြီးဌာနသတင်းစာရှင်းလင်းပွဲအတွင်းဝန်ကြီးတီလဆန်ကမှတ်ချက်ပေးပြောဆိုလိုက်တာဖြစ်ပါတယ်သဘောတူညီချက်ဟာအမေရိကန်ပြည်သူတွေနဲ့အကျိုးစီးပွားတွေကိုအကအကွယ်မပေးနိုင်ရင်ဆက်မထားသင့်ဘူးလို့လည်းပြောဆိုခဲ့တာပါသမ္မတဒေါ်နယ်ထရမ့်အစိုးရကတော့အီရန်နိုင်ငံဟာသဘောတူညီချက်ကိုလိုက်နာမှုရှိကြောင်းပြည်ခဲ့တဲ့လထဲမှာပဲကွန်ဂရက်လွှတ်တော်ကိုအတည်ပြုပြောဆိုထားတာဖြစ်ပြီးရှေ့လာမဲ့စက်တင်ဘာလမှာနောက်တစ်ကြိမ်အတည်ပြုချက်ပေးရမှာဖြစ်ပါတယ်ဗင်နီဇွဲလားနိုင်ငံမှာညအချိန်ရဲတပ်ဖွဲ့ကဖမ်းဆီးသွားတဲ့အတိုက်ခံခေါင်းဆောင်နှစ်ယောက်ရဲ့ဘေကင်းလုံခြုံရေးနဲ့ဂျာမန်ရေးအတွက်သမ္မတနီကိုလတ်စ်မာဒူရိုမှာကိုရိုင်းတာဝန်ရှိတယ်ဆိုပြီးတော့သမ္မတဒေါ်နယ်ထရမ့်ကပြောဆိုလိုက်ပါတယ်။ဗင်နီဇွဲလားအမျိုးရာလွှတ်တော်မှာအတိုက်ခံဖက်ကခံထားတဲ့တရားသူကြီးနှစ်ယောက်ကသူတို့လုံခြုံရေးအတွက်ဆိုရင်ပြီးကာရာကတ်စ်မြို့ကချီလီတပ်အမတ်ကြီးရဲ့နေအိမ်မှာခိုးလုံနေတဲ့အကြောင်းချီလီနိုင်ငံခြားရေးဝန်ကြီးက Twitter မှာရေးသားထားသလိုသမ္မတမာဒူရိုအာဏာရှင်အစိုးရလုပ်ရက်တွေအတွက်အမေရိကန်ပြည်ထောင်စုဖက်ကအခုလိုဝေဖန်ရှုံချလိုက်တာဖြစ်ပါတယ်။ဗင်နီဇွဲလားမှာကာလကြာရှည်အတိုက်ခံကောင်းဆောင်အဖြစ်ရပ်တည်ခဲ့တဲ့ဟာနာဂီကတော့သမ္မတမာဒူရိုအနေနဲ့တိုင်းပြည်ကိုထိမ့်မနိုင်သိမ့်မရအခြေအနေဖြစ်စေချင်သလားလို့မိခွန်းထုတ်ရင်းယူသွနေတဲ့လောက်ရတွေကိုရပ်တန်းကရပ်သိမ့်ပြီဆိုပြီးအင်္ဂါနေ့ကတတိပေးပြောဆိုသွားပါတယ်
ဖွဲ့စည်းပုံပြင်ဆင်ရေးဆွဲမဲ့လွှတ်တော်အတွက်ကျင်းပခဲ့တဲ့ရွေးကောက်ပွဲဟာတရားမဝင်ဘူးဆိုပြီးတော့အမေရိကန်အစိုးရကသမ္မတနီကိုလတ်စ်မာဒူရိုအပေါ်တင်းလာနေကအရေးယူတန်းခါလိုက်ပါတယ်။ရွေးကောက်ပွဲကိုဆန့်ကျင်ကောက်ွယ်မှုတွေနဲ့အကြမ်းဖက်မှုတွေကြားလူ10ဦးထက်မနည်းသေဆုံးပြီး၄လကြာအစိုးရဆန့်ကျင်ရေးဆန္ဒပြပွဲတွေအတွင်းသေဆုံးသူ120ကျော်သွားပြီဖြစ်ပါတယ်။မြန်မာနိုင်ငံမှာ H1N1 ရာသီတုတ်ကွေးဗိုင်းရပ်စ်ကြောင့်ဩဂုတ်လ၂ရက်နေ့အထိသေဆုံးသူ73ယောက်ရှိသွားပြီလို့မြန်မာအစိုးရတာဝန်ရှိသူတွေကပြောပါရယ်။ရာသီတုတ်ကွေးကူးစက်နေသူပေါင်း69ယောက်ရှိနေပြီးအသက်ရှူလမ်းကြောင်းမှာစိုးရိမ်စရာကောင်းအောင်ပြင်းထန်တဲ့ဒီရောဂါဖြစ်ပေါ်မှုကြောင့်ဆေးရုံသက်ကုသနေတဲ့လူနာ240ကျော်ရှိနေပါရယ်။ H1N1 ရာသီတုတ်ကွေးအတွက်ကျန်းမာရေးနဲ့အကစားဝန်ကြီးဌာနအနေနဲ့ရောဂါစောင့်ကြကြည့်ရှုတာကာကွယ်ထိန်းချုပ်တာနဲ့ပညာပေးလုပ်ငန်းတွေအပါအဝင်အရေးပေါ်တုံ့ပြန်ဆောင်ရွက်မှုတွေအချိန်မြင့်လှုပ်ဆောင်နေတယ်လို့လည်းတာဝန်ရှိသူတွေကပြောပါရယ်ဒီအတော့အတွင်းမြန်မာနိုင်ငံတွင်းမှာလူသေဆုံးမှုအထိဖြစ်ပွားနေတဲ့ရာသီတုတ်ကွေး H1N1 ရောဂါပိုးတွေကိုထိုင်းနိုင်ငံဘက်ကကူးစက်သားမျိုးမဖြစ်စေဖို့အတွက်ထိုင်းမြန်မာနယ်စပ်မဲဆောက်မြဝတီချစ်ကြည်ရေးတရမှာမြန်မာနိုင်ငံဘက်ကလာသူတွေကိုထိုင်းကျန်းမာရေးဌာနကစတင်စစ်ဆေးနေပါရယ်မြန်မာနိုင်ငံဘက်ကနေနယ်စပ်ကိုဖျက်ချော်ပြီးထိုင်းနိုင်ငံကဆေးရုံတွေမှာတုတ်ကွေးကာကွယ်ဆေးလာထိုးနှံကြတာကြောင့်မဲဆောက်မြို့ကနိုင်ငံကဆေးရုံကြီးမှာဆေးတွေပြက်လက်သွားခဲ့တဲ့အကြောင်းထိုင်းနိုင်ငံထုတ်သတင်းတွေမှာရေးသားထားပါတယ်။ Nippon Foundation ဥက္ကဋ္ဌ Mr. Yuhi Sasakawa ရဲ့ဖိတ်ကြားချက်အရတပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းကောင်းဆောင်တဲ့တပ်မတော်ချစ်ကြည်ရေးကိုယ်စားလှယ်အဖွဲ့ဟာဩဂုတ်လ၁ရက်နေ့မှာဂျပန်နိုင်ငံကိုရောက်ရှိပါတယ်။ဒီခီးစဉ်အတွင်းဂျပန်နိုင်ငံအစိုးရတာဝန်ရှိသူတွေဂျပန်ကိုပိုင်ကာကွယ်ရေးတပ်ဖွဲ့များရဲ့ပူရဲစီဝီချုံစည်းချုံနယ်ရောတခြားဂျပန်စစ်တပ်ထိပ်ပိုင်ကောင်းဆောင်တွေနဲ့ပါတွေ့ဆုံပြီးနှစ်နိုင်ငံတပ်မတော်တွေကြားပူးပေါင်းဆောင်ရွက်ရေးကိစ္စရပ်တွေဆွေးနွေးသွားဖို့ရှိတယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ရုံးကသတင်းထုတ်ပြန်ထားပါတယ်။ပို့ချုပ်မှုကြီးမင်းအောင်လိုင်းရဲ့ခီးစဉ်အတွင်းမြောက်ကိုရီးယားအရေးလိုဒေသတွေမှာအပူတပြင်းဖြစ်နေတဲ့ကိစ္စရပ်တွေလည်းဆွေးနွေးပွဲရှိတယ်လို့ဂျပန်မြန်မာအရေးကျွမ်းကျင်သူဦးဖြစ်တဲ့ Mr. Hisio Tanabe ကပြောပါတယ်ပြည်ခရတဲ့နေတဲ့ဂျပန်နိုင်ငံကာကွယ်ရေးဝန်ကြီးအဖြစ်တာဝန်ယူထားတဲ့ဗိုလ်ချုပ်ကြီးနာကာတာနီကမြန်မာနိုင်ငံကိုလာရောက်ပြီးဗိုလ်ချုပ်မူကြီးမင်းအောင်လိုင်းနဲ့တွေ့ဆုံခဲ့ရမှာကာကွယ်ရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေကိုဆွေးနွေးခဲ့ကြောင်းလဲဂျပန်မီဒီယာတွေကသတင်းတွေဖော်ပြခဲ့ပူပါတယ်။ဒီခီးစဉ်ဟာဗိုလ်ချုပ်မူကြီးမင်းအောင်လိုင်းရဲ့ဂျပန်နိုင်ငံဒုတိယအခီးစဉ်ဖြစ်ပြီးဂျပန်စစ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးရှီဂေရူအီဝါဆာကီရဲ့ဖိတ်ကြားချက်အရ2014ခုနှစ်မှာပထမအကြိမ်တွားရောက်ခဲ့ပါသေးတယ်။အာဖဂန်နစ္စတန်နိုင်ငံအနောက်ပိုင်းကရှိရမွတ်စလင်ဗလီကျောင်းတစ်ခုမှာပြင်းထန်တဲ့အသေးခံဘုံခွဲတိုက်ခတ်မှုအနည်းဆုံး2ကြိမ်ဖြစ်ပွားခဲ့တဲ့အတွက်ဝှပြုသူ29ယောက်ထံမှနဲ့သေဆုံးပြီးတော့40ဒဏ်ရာရခဲ့ပါတယ်။သေဆုံးသူအရေအတွက်ပိုတိုးလာနိုင်ကြောင်းလဲဆရာဝန်တွေက VOA ကိုပြောပါတယ်။အီရန်နိုင်ငံနဲ့နယ်စပ်ဟီယတ်အရက်ကဗလီကျောင်းမှာဟူယာနဲ့ချီတဲ့ဝှပြုသူတွေကိုပြစ်မှတ်ထားတိုက်ခတ်မှုဖြစ်ပွားပြီးနိုင်ရီပိုင်းအကြားဒီကနေ့မှနဲ့အစောပိုင်းမှာပဲထိခိုက်ပျက်စီးမှုတွေကိုရိုက်ကူးထားတဲ့ဗီဒီယိုတွေလည်းထွက်ပေါ်လာခဲ့တာပါ။တက်ခတ်သူတယောက်ကဗလီအပြင်ဖက်မှာအသေးခံဘုံခွဲခဲ့ပြီးနောက်တဦးကတော့ဗလီထဲကိုအသင်းဝင်ရောက်ပြီးပြစ်ခတ်မှုတွေလုပ်ခဲ့ကြောင်းလဲဒေသခံအာဏာပိုင်တွေနဲ့မျက်မြင်တွေ့သူတွေကိုကိုးကားပြီးအာဖဂန်မီဒီယာတွေကဖော်ပြကြပါတယ်။တက်ခတ်မှုအတွက်ဘသူကမှတော့သူတို့လက်ချက်ဆိုပြီးတော့ကြေညာတာမျိုးတော့မရှိသေးပါဘူး။အာဖဂန်မှာရှိရမွတ်စလင်တွေဝှက်ပြူရနေရာတွေနဲ့စုဝေးရအရက်တွေမှာအရင်တုန်းကတက်ခတ်မှုတွေကိုတော့ IS Islamic စစ်သွေးကြွတွေကသူတို့လက်ချက်ဖြစ်ကြောင်းကြေညာခဲ့ပူပါတယ်။နိုင်ဂျီးရီးယားနိုင်ငံလာဂိုမြို့ကနေမောင်ခိုတင်ပို့လာတဲ့အလေးချိန် 80 kg ရှိတဲ့ဒေါ်လာ 6,000 ကျော်တန်ဖိုးရှိတဲ့စင်ဆွဲတွေကိုဖမ်းဆီးမိလိုက်တယ်လို့မလေးရှားအာဏာပိုင်တွေကပြောပါရယ်။အဲ့ဒီစင်ဆွဲတွေကိုမလေးရှားနိုင်ငံကွာလာလမ်ပူလေးစိတ်မှာဖမ်းမိခဲ့တာဖြစ်တယ်လို့မလေးရှားအကောက်ခွန်အရာရှိသူဦးကဗုဒ္ဓနေမှာပြောပါရယ်။လာဂိုမြို့ကနေအီတက်လေးချောင်းလိုင်းကတဆင့်အဘူဒါဘီလေးစိတ်ကိုဖျက်ပြီးကွာလာလမ်ပူလေးစိတ်ကိုရောက်ရှိလာတဲ့အစားအသောက်တစ်စိတ်တတ်ထားတဲ့တစ်တာနှလုံးကိုကုန်ပစ္စည်းတူလောင်ယုံထဲမှာအကောက်ခွန်အရာရှိတွေကစစ်ဆေးသိရှိခဲ့တာဖြစ်တယ်လို့အကောက်ခွန်ဌာနလက်ထောက်ညွှန်ကြားရေးမှူးမိုဟာမက်ဘူဇီဘင်မန်ကပြောပါရယ်။တစ်တာနှလုံးကိုစစ်ဆေးတဲ့အခါအလေးချိန် 85 kg ရှိတဲ့စင်ဆွဲ 23 ချောင်းသိရှိခဲ့ကြတာပါ။တနေ့ထဲမှာပဲကွန်ဂိုနိုင်ငံကနေမောင်ခိုတင်သွင်းလာတယ်လို့ယူဆရတဲ့ဒေါ်လာတောင်းချီတန်ဖိုးရှိတဲ့သင်္ခွေချက်ကြီးခွန်တွေကိုအကောက်ခွန်အရာရှိတွေဖမ်းမိခဲ့ကြပါတယ်။ပြီးခဲ့တဲ့ဆန္ဒလအတွင်းမလေးရှားကိုအာဖရိကတိုက်ကနေတင်ပို့လာတဲ့တရားမဝင်တော်ရိုင်းတရိတ်ဆန်ထွက်ပစ္စည်းမရင်မတွက်နိုင်အောင်ဖမ်းဆီးမိခဲ့တာဖြစ်ပါတယ်။အခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြသွားပါမယ်။သမ္မတဒေါ်နယ်ထရမ့်ရဲ့အိမ်မီရောဟာဒီသတင်းပတ်အတွင်းမှာပဲစီမံခန့်ခွဲမှုအစ်စ်တွေအောက်ကိုရောက်ရှိသွားပြီဖြစ်ပါတယ်။အမိငယ်လုံခြုံရေးဝန်ကြီးအဖြစ်တာဝန်ယူခဲ့တဲ့မရိန်းတပ်ဖွဲ့အငိမ့်စားဖူချုပ်ကြီးဂျွန်ကယ်လီဟာအိမ်မီရောအရာရှိချုပ်အဖြစ်နဲ့တင်းနှင်းလာနေမှစတင်တာဝန်ထမ်းဆောင်ပါတယ်။ပ
ပြီးခဲ့တဲ့6လအတွင်းအချိန်အတော်များများအင်ပီရိုမှာကြုံခဲ့ရတဲ့စီမံခန့်ခွဲရေးအပြင်တခြားပြဿနာတွေကို John Kelly ကသူ့ရဲ့စစ်ဖက်အတွေ့အကြုံတွေကိုအသုံးချပြီးဘလို့ဖြုတ်ပြင်ကင်တွယ်မလဲဆိုတာ Trump ကိုထောက်ခံသူတွေရောဝေဖန်သူတွေကပါစိတ်ဝင်တစားစောင့်ကြည့်နေကြပါတယ်။ VOA သတင်းထောက်ဂျင်းမလုံးရဲ့သတင်းလွှာကိုကိုအောင်အောင်ကပြောပြပေးပါပါရှင်။လုံငယ်တဲ့သတင်းပတ်တွေအတွင်းအင်ဂျီရောမှာဖျော်ဖျဲဗယံမရာအခြေအနေတွေဖြစ်ခဲ့ပြီးတဲ့နောက်အခုခါမှာသမရဒေါ်နယ်ထရမ့်မှာဒီအခြေအနေတွေကိုပြောင်းလဲနိုင်ဖို့အငြင်းစားဗိုလ်ချုပ်ကြီးဂျွန်ကယ်လီကိုတာဝန်ပေးလိုက်ပါတယ်အမေရိကန်ပြည်ထောင်စုနောက်ထပ်တစ်ဖန်ပိုပြီးခိုင်မာအားကောင်းလာအောင်အပြည့်အဝကြိုးပမ်းလှုပ်ဆောင်သွားပါမယ်ဒါဟာအရေးကြီးဆုံးဖြစ်ပြီးအကောင့်ထဲပေါ်သွားမှာပါအင်ဂျီရောပြန်ကြားရေးညွှန်ကြားမှုဖြစ်ခဲ့သူအန်တိုနီစကာရာမူချီနဲ့ပြဿနာတက်ခဲ့တဲ့အင်ဂျီရောအရာရှိချုပ်ဟောင်း Rice Prepass နေရာမှာ Mr. Kelly ကိုအစားထိုးခန်းလိုက်ပြီးတဲ့နောက်သူစတင်တာဝန်ယူလိုက်တဲ့နေ့မှာပဲဒီလိုအခြေအနေတွေကိုအဆုံးသတ်ဖို့စကာရာမူချီယာရုကနေဖေရှားခံလိုက်ရပါတယ်အင်ဂျီရောအရာရှိချုပ်ရဲ့အရေးပါတဲ့အခန်းကဏ္ဍအကြောင်းစာအုပ်ရေးသားခဲ့သူ Chris Whipple ကYou can't run the White House. မန်နန်ကအင်ချမ်းမြေရောင်းဝယ်ရေးမိသားစုကိုအုပ်ချုပ်သလိုမျိုးအင်ဂျီရောဝန်ထမ်းတွေကိုကန်တွယ်လို့မရပါဘူး။ထိတ်တန့်ချံပေးဖို့ဝင်နေရဝင်လိုက်ထွက်လိုက်နဲ့အဆင်းဆင်းနာခံရမယ်ဆိုတာမျိုးမရှိသလိုသမရရဲ့လုပ်ငန်းစဉ်ကိုအကောင့်ထက်ဖို့လည်းဘသူမှမအခွင့်အာဏာရှိမနေပါဘူး။ Mr. Kelly ရဲ့ဆွမ်းဆောင်ချက်တွေဘလောက်အောင်မြင်မလဲဆိုတာဟာသူဘလောက်ထိလွှမ်းမိုးဆောင်ရွက်နိုင်မလဲဆိုတဲ့အပေါ်မှာမူတည်တယ်လို့လည်း Mr. Whipple ကပြောပါတယ်။ Every president learns.အင်ဂျီရောရရှိချုပ်ကိုလုပ်ပိုင်ခွင့်အာဏာအပြည့်အဝပေးမထားဘဲနဲ့လုပ်ငန်းဆောင်တာတွေအကောင့်ထက်ပေါ်ဖို့မဖြစ်နိုင်ဘူးဆိုတာကိုသမ္မတတွေတိုင်းဟာအချိန်နောက်ကျပြီးမှသိလေရှိပါတယ်။အင်ဂျီရောရဲ့လုပ်ငန်းဆောင်တာတွေအားလုံးအတွက်အင်ဂျီရောရရှိချုပ်ဟာအရေးပါဆုံးဖြစ်ပြီးပိုအရေးကြီးတာကတော့သမ္မတရဲ့မူဝါဒလုပ်ငန်းစဉ်တွေကိုသူ့အနေနဲ့အကောင့်ထက်ပေါ်ဆောင်ရွက်ဖို့သမ္မတရဲ့လိုအပ်ချက်တွေနဲ့ပတ်သက်လို့အကြံဉာဏ်ပေးပြောဆိုဖို့ပဲဖြစ်ပါတယ်။အင်ဂျီရောမှာဖျော်ဖျဲအခြေအနေတွေဖြစ်မနေဘူးလို့သမ္မတထရမ့်က Twitter လူမှုကွန်ရက်မှာရေးသားခဲ့ပေမဲ့စတင်တာဝန်ယူရင်6လတာကာလအတွင်းစစ်တမ်းတွေမှာထောက်ခံမှုကျဆင်းလာသလိုရုရှားအရေးနဲ့ပတ်သက်ပြီးတော့လည်းစုံစမ်းစစ်ဆေးမှုတွေကိုရင်ဆိုင်နေရပါတယ်။ဒါပြင်အိုဘားမားကဲကျမ်းမာရေးဆော့ချမှုအစီအစဉ်ကိုပယ်ဖျက်ဖို့အထက်လွှတ်တော်မှမဲခွဲရမှာလည်းရှုံးနေခဲ့ပါတယ်။ဒါပေမဲ့သမ္မတကိုထောက်ခံတဲ့သူအများပြားကတော့သူနဲ့အတူဆက်လက်ယက်တီနေစေပါ။သမ္မတကိုဆက်ထောက်ပံ့ပေးသွားဖို့လိုပါတယ်။သူတက်နိုင်တာတွေအားလုံးသူလုပ်နေပါတယ် Twitter မှာလက်လွတ်စပယ်ရေးသားရတာအပါဝင်သမရနဲ့ပတ်သက်ပြီး Mr. Kelly ကအနီးကပ်အကြံပေးနိုင်လိမ့်မယ်လို့ကဲခတ်တွေကသုံးသပ်ပါတယ် If he could ever sort of discover ချင်းတွေကိုသူ့အနေနဲ့နိုင်နိုင်နင်းနင်းကင်တွယ်နိုင်မယ်ဆိုရင်တော့လူလူအနေနဲ့အနေငယ်ပိုခွင့်လွတ်လာနိုင်မယ်လို့ထင်ပါတယ်ဒါပေမဲ့သူ့သမရတက်တန်းအတွင်းဒါမျိုးမဖြစ်ခဲ့သေးပါဘူးသမရတက်တန်း6လတာကာလအတွင်းအခက်အခဲတွေရင်ဆိုင်ခဲ့ရပြီးတဲ့နောက်သမရထရမ့်အနေနဲ့အခြေအနေတွေပြုပြင်ပြောင်းလဲဖို့ကြိုးပမ်းတဲ့အနေနဲ့Mr. Kelly ကိုအင်ဂျီရောအရာရှိချုပ်တာဝန်ထမ်းဆောင်စေခဲ့တာဖြစ်ပါတယ်ခင်ဗျာသိပ္ပံနည်းပညာရဲ့အကျိုးကျေးဇူးကြောင့်ခုခံအားကျဆင်းမှု AIDS ရောဂါကိုဖြစ်စေတဲ့ HIV virus ပိုးပြန့်နှံ့ဖြစ်ပွားမှုကိုတိုက်ဖြတ်နိုင်မယ့်အခြေအနေတွေရှိလာပါတယ်။ဒါပေမဲ့အဲဒီလိုအခြေအနေကောင်းတွေကိုဆက်လက်ထိန်းသိမ်းထားနိုင်ဖို့မှာဒီရောဂါတိုက်ဖြတ်ရေးဆိုင်ရာကမ္ဘာအရန်ဝင်ွေဖြတ်တောက်မခံရဖို့လိုအပ်တယ်လို့ပါရီမြို့က AIDS ရောဂါတိုက်ဖြတ်ရေးညှိလာခံတက်ရောက်နေကြတဲ့ကျွမ်းကျင်ပညာရှင်တွေကပြောပါတယ်။ဒီအကြောင်း George Budik ပြပို့ထားတဲ့သတင်းကို Mark Kim Phuoe ကတင်ပြပေးပါမယ်ရှင်။AIDS ယောဂဖြစ်ပွားမှုတွေရော့ကြပြီးယောဂကူးစက်ခံရတဲ့သူတွေအသက်မဆုံးရှုံးရအောင်ကယ်တင်ထားနိုင်တဲ့ဒီကနေ့ကခင်မီဆေးဝါးတွေပေါ်လာဖို့ဆယ်စုနှစ်သုံးစုလောက်အချိန်ယူခဲ့ရတာပါဒီသတင်းပတ်ချက်ပြည်သူနိုင်ငံပါရီမြို့မှာကျင်းပတဲ့ AIDS ယောဂတိုက်ဖျက်ရေးညီလာခံမှာဒီယောဂဆိုင်ရာကုသနည်းသစ်တွေနဲ့ပတ်သက်လို့အကောင်းမြင်တာတွေရှိတဲ့အချိန်ထဲမှာပဲအထူးသဖြင့်ဒီအမေရိကန်အစိုးရအပါအဝင်ဒီယောဂတိုက်ဖျက်ရေးရပုံငွေဖြတ်တောက်ဖို့အဆိုပြုကြတဲ့အပေါ်မှာလည်းစိုးရိမ်မှုတွေရှိနေပါတယ်ရပုံငွေနှဲပါလာတဲ့အပေါ်မှာပါရီမျိုးတော်ဝင်အန်ဟီဒါကိုကအခုလိုပြောပါတယ် Je veux rappeler qu'il manque aujourd'hui 7 milliards de dollars par an ကဘာတဝမ် AIDS ယောဂတိုက်ဖျက်ရေးအတွက်လိုအပ်တဲ့နှစ်စဉ်ရပုံငွေ 3,000 ခုဒီမပြည့်နိုင်သေးပါဘူးအဲ့ဒါကလိုအပ်တဲ့ပမာဏပါ AIDS ယောဂတိုက်ဖျက်ရေးဆောင်ရွက်နိုင်အောင်စုစည်းကြိုးပမ်းအားထုတ်မှုတွေအားလုံးအတွက်ကျေးဇူးတင်ပါတယ်တိုးတက်မှုတွေရှိတဲ့တိုင်အောင် AIDS ယောဂဖြစ်ပွားစေတဲ့ယောဂပို့ဟာမမျှော်လင့်ပဲဆေးမတိုးတော့တဲ့အခြေအနေတွေလည်းဖြစ်လာတာကြောင့်ဒီယောဂဟာအနည်းငယ်တစ်ခုအဖြစ်ဆက်ပြီးတော့ရှိနေဆဲဖြစ်ပါတယ်။ခင်မီဆေးဝါးအသစ်တွေကယောဂပြန့်ပွားမှုကိုထိန်းချုပ်နိုင်ပေမဲ့ဒီလိုဆေးဝါးတွေကိုလူအတော်များများကမသုံးနိုင်ကြပါဘူး။နိုင်ငံတကာ AIDS ယောဂတိုက်ဖျက်ရေးအဖွဲ့ဥက္ကဋ္ဌ Linda Gale Bagaro လို့ကျွမ်းကျင်ပညာရှင်တွေကတော့ဆေးရမပြုတ်စုရသေးတဲ့ AIDS ယောဂဖြစ်ပွားမှုတွေအများအပြားရှိနေနိုင်သေးတယ်လို့ပြောပါတယ်။ We treating 19.5 million people but there's another 17 odd Luna 16တန်းခွဲကိုပဲကျမတို့ကုသပေးနိုင်သေးတာပါနောက်ထပ်ဆေးဝါးကုသမှုခံယူဖို့လိုအပ်နေတဲ့ဝေဒနာတွေ18တန်းလောက်ရှိနေပါသေးတယ်ဒီဝေဒနာတွေကတော့အနောက်အာဖရိကဗဟိုအာဖရိကအရှေ့ဥရောပနဲ့အာရှလယ်ပိုင်းဒေသတွေကအများစုဖြစ်ပါတယ်သူတို့တွေစီအရောက်ကုသမှုမပေးနိုင်သေးပါဘူးဒါကအင်မတန်စိုးရိမ်စရာကောင်းပါတယ်ရှင်ဒီလိုစိုးရိမ်မှုတွေရှိသလိုအကောင်းမြင်တာတွေလည်းရှိပါတယ်ဒီအထက်မှာ
ကုလသမဂ UNAIDS အဖွဲ့အမှုဆောင်ညွှန်ကြားရေးမှူး Michelle Sibidel လည်းပါပါတယ်လူဝတ်တူတွေထံကျွန်တော်တို့ရောက်သွားပြီးလူတက်တွေကိုကတ်တင်ပေးနေပါတယ်လူတွေကိုစေဝါကုသမှုပေးနိုင်ရုံနဲ့မကပဲယောဂစစ်ဆေးမှုတွေပြောင်းလဲပြစ်နိုင်တာကြောင့်လည်းဖြစ်ပါတယ်မကြခင်ကတိုးတက်မှုတွေနဲ့ပတ်သက်လို့မိမောင်းထုတ်ပြရမှာတောင်အာဖရိကနိုင်ငံကမွေးရာပါ HIV ယောဂပိုးရှိသူ7နှစ်အရွယ်ကလေးငယ်အကြောင်းလည်းပါပါတယ်တနေ့လောက်စေဝါကုသမှုခံယူပြီးတဲ့နောက်အဲ့ဒီကလေးငယ်ဟာယောဂပိုးကင်းစင်တဲ့သူတယောက်အဖြစ်နေထိုင်နိုင်ခဲ့ပြီးတော့အခုဆိုရင်၈နှစ်တောင်ကျော်လာခဲ့ပါပြီ။အလားတူတိုးတက်မှုတွေထဲမှာတော့ဒီယောဂအတွက်ကာကွယ်ဆေးထုတ်လုပ်နိုင်တော့မဲ့အလားလာကောင်းတွေရှိနေတာကလည်းတစ်ခုအပါအဝင်ဖြစ်ပါတယ်။လူပေါင်း35သန်းလောက်သေဆုံးခဲ့ရပြီဖြစ်တဲ့ဒီယောဂကိုနောက်ဆုံးမတော့အပြင်းတိုင်ထိ ंछ ုံနိုင်ပါလိမ့်မယ်လို့ကျွမ်းကျင်ပညာရှင်တွေကတော့အကောင်းမြင်ပြောဆိုနေကြပါတယ်ရှင်။နောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသပ်ချက်နဲ့ဘူးတုဒရရွယ်ခန္ဓာစုံကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်။မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီထိနားဆင်ကြရမှာပါ။မနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းအချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်။အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ။VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။ဒီသတင်းမှတ်ရုပ်ရှင်ထဲကအင်္ဂလိပ်စာအစီအစဉ်မှာ Daniel ရုပ်ရှင်ကားထဲက Get Yourself Lost Up ဆိုတဲ့စကားကိုဘယ်လိုသုံးထားရစွာမအီသနာကျော်ကပြောပြပါမယ်ရှင်။မင်္ဂလာပါ။ English at the Movies အစီအစဉ်မှာရုပ်ရှင်ကြီးနဲ့အင်္ဂလိပ်စာလေ့လာကြပါစို့။အခုတွေ့မဲ့ရုပ်ရှင်ကားထဲမှာသုံးထားတဲ့အင်္ဂလိပ်စာအသုံးနှုန်းတွေကြောင့်ပြောပြသွားမှာပါ။ဒီနေ့တော့ denial ဆိုတဲ့စကားတွေက get yourself lawyer up ဆိုတဲ့အသုံးအနှုန်းကိုကြည့်ရအောင်ပါဒီရုပ်ရှင်က holocaust တပ်ဖြတ်မှုနဲ့ပတ်သက်တဲ့တရားရုံးအမှုကြောင့်တကယ်ဖြစ်ဖြစ်ကိုအခြေခံရိုက်ကူးထားတာပါဒုတိယကမ္ဘာစစ်အတွင်းဂျူးလူမျိုးတန်ပေါင်းများစွာတတ်ခံနေရတယ်ဆိုတာမဟုတ်ဘူးလို့ဗြိတိသျှအမျိုးသားတယောက်ကမြင်ပါတယ်ဒါကြောင့်အမျိုးသမီးတယောက်ကသူ့ကိုလူလိန်လို့ခေါ်တော့သူကတရားပြန်ဆွဲပါတယ်ဒီမှာ get yourself lawyer up ကိုဘလို့သုံးနေသေးချာနားထောင်ကြည့်ပါဦး Miss Lipstadt has done very real damage to my professional existence. What did you say about him? I think I called him a liar and falsifier of history. You better get yourself lawyered up. ဒီမှာ get yourself lawyer up ဆိုတဲ့အဓိပ္ပာယ်ကိုနားလည်လိုက်ပါလားကိုဘက်ကအမှုလိုက်ပေးမယ်ရှင်းနေရှာထားပြီရောလို့ပြောတာလားဒါမှမဟုတ်မင်းရှင်းနေလုံးတင်တယ်လို့ပြောတာပါလားပြန်နားထောင်ကြည့်ပါအောင်အပြည့်မှန်ရပါလားရှင် Miss Lipstadt has done very real damage to my professional existence. What did you say about him? I think I called him a liar and falsifier of history. You better get yourself lawyered up. ဒီမှာ get yourself lawyer up ဆိုတာကိုယ့်ဘက်ကအမှုလိုက်ပေးမယ်ရှင်နေရှာတယ်မို့လို့ပြောတာပါဒီရုပ်ရှင်တွေကအမျိုးသမီးကအဲ့ဒီယောက်ျားကိုလူလိန်လို့ခေါ်ခဲ့ပါတယ်ဗြိတိန်နိုင်ငံမှာအဲ့လိုဖြစ်ရင်တရားစွဲလို့ရပါတယ်သူများမကောင်းကြောင်ပြောရင်ဒါကြောင့်သူ့ကိုတငယ်ချင်းတွေကရှင့်နေမှာတရားကြောင်ကအကူအညီပေးနိုင်လို့ရှောင်းလို့ပြောတာပါ English at the movies ကိုခဏနားကြပါစို့နော်ကျမအေးသနာကျော်ပါကျေးဇူးတင်ပါတယ်ရှင် I think this is the beginning of a beautiful friendship VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်အခုတစ်ပတ်အတွင်းအားကစားသတင်းတွေကိုကိုရနိုင်ကတင်ပြပါလိုက်မယ်ရှင်မင်္ဂလာပါကျွန်တော်ရန်နိုင်ပါ VOA ရဲ့တပတ်တွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘာစလိုနာသင်္ကောင်းဆောင် Iniesta ကတော့ Neymar ကိုဘာစလိုနာမှာဆက်ပြီးတော့ရှိနေစေခြင်းတယ်လို့ပြောလိုက်ပါတယ် Novak Djokovic ကတရောင်စစ်တန်ရာကြောင့်အခုနှစ်ကုန်တဲ့အထိတင်းစပြိုင်ပွဲတွေကိုဝင်ပြိုင်နိုင်တော့မှာမဟုတ်ပါဘူးအိန္ဒိယနိုင်ငံကဘတ်စကတ်ဘောသင်တန်းကတော့သင်တန်းသားအများဆုံးနဲ့ Guinness ကမ္ဘာစံချိန်တင်သွားခဲ့ပါတယ်ဒီလိုတပတ်အတွင်းအားကစားသတင်းတွေကိုအခုတစ်ပတ်မှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာခွန်ဆောင်မှုနဲ့တရားစွဲခံထားတဲ့ Real Madrid နဲ့ Portuguese တိုက်စစ်မှု Cristiano Ronaldo ဟာ Madrid မြို့ကတရားရုံးမှာတလနေ့ကလာရောက်စစ်ဆေးခံခဲ့ပါတယ် Ronaldo ဟာ American Dollar 19.3 သန်းအခွန်ရှောင်တယ်ဆိုပြီးတော့စွပ်စွဲခံထားတာပါသူဟာ2011ကနေ2014အတွင်းသူနဲ့ပတ်သက်တဲ့ပုံအသုံးပြုခွင့်ကရတဲ့ဝင်ငွေတွေကိုဖုံးကွယ်ဖို့လုပ်ခဲ့တယ်လို့ Spain အာဏာပိုင်တွေကပြောပါတယ် Ronaldo ကတော့ဒီစွဲချက်တွေကိုညှင်းဆုပ်ခဲ့ပါတယ်တကယ်လို့သူ့အနေနဲ့ဝင်ငွေရှောင်မှုနဲ့အပြစ်ရှိတယ်လို့တရားရုံးကဆုံးဖြတ်ခဲ့မယ်ဆိုရင်တော့ရိုနောဒိုဟာဒဏ်ငွေကြီးကြီးမားမားပေးဆောင်ရမှာဖြစ်တယ်လို့ထောင်ဒဏ်လဲကြခံရပွဲရှိနိုင်ပါတယ်ခင်ဗျာအမေရိကန်မှာကျင်းပတဲ့ ICC ဖလားဘောလုံးပွဲမှာတော့ဘာစလိုနာသင်းချန်ပီယံဖြစ်သွားပါတယ်ပြီးခဲ့တဲ့စနေနေ့ကဘာစလိုနာနဲ့ရယ်မက်ဒရစ်တို့ကစားခဲ့ကြပြီးတော့ဘာစလိုနာက3-2နဲ့နိုင်ခဲ့ပါတယ်
တနင်္ဂနွေနေ့ကရိုမနဲ့ Juventus ပွဲမှာတော့တကူစီတည်ဖြစ်ပြီး penalty ကန်ကြတာမှာ Juventus အသင်းနိုင်ရတော့ပါတယ်စင်ကိုမှာစနေနေ့ကကစားတဲ့ ICC ဖလားမှာတော့ Inter Milan က Chelsea ကို9-2နဲ့နိုင်ပြီးတော့ချန်ပီယံဖြစ်သွားခဲ့ပါတယ်ဒီပွဲမှာ Inter ဘက်က Condobia ကိုဂိုးကိုပြန်သွင်းခဲ့ပြီးတော့ဒီကိုဟာအုံကိုးတွေထဲမှာအဝေးဆုံးအုံကိုးတွေတဲကတကူအဖြစ်မှတ်တမ်းဝင်ခဲ့ပါတယ်ညာဘောလုံးသမားအပြောင်းအရွှေ့သတင်းတွေမှာတော့ဒီတစ်ပတ်မှာလည်းထိတ်ဆုံးကနေရာယူထားတာကတော့ဘာစလိုနာတိုက်စစ်မှုနေမှာပဲဖြစ်ပါတယ်သတင်းတွေကအမျိုးမျိုးထွက်နေပြီးတော့ဘာစလိုနာအသင်းသားတွေနဲ့အသင်းတော်ရှိသူတွေလည်းနေမှာကိစ္စနဲ့ပတ်သက်ပြီးတော့မေးခွန်းတွေခဏခဏမေးခံနေရပါတယ်ဘာစလိုနာခွင့်လယ်လူအီနီယက်စတာကတော့နေမှာအနေနဲ့ဘာစလိုနာမှာဆက်ရှိနေဖို့မျှော်လင့်တယ်လို့ပြောလိုက်ပါတယ် No veo que 200 o 300 millones puedan ser más beneficios. Euro 203 ကနေရောင်းလိုက်တာကအသင်းအတွက်ပိုးပြီးတော့အကျိုးရှိလိမ့်မယ်လို့ကျွန်တော်မမြင်ပါဘူး။အသင်းမှာသူရှိတာကအသင်းအတွက်ပိုကောင်းပါတယ်။ကျွန်တော်တို့တော့သူဟာကမ္ဘာအကောင်ဆုံးဘောလုံးသမားတွေထဲကတယောက်ပါ။ဒါကြောင့်ကျွန်တော်အသင်းမှာအကောင်ဆုံးဘောလုံးသမားတွေကိုပဲလူချင်ပါတယ်။ဒါကြောင့်ဒီမှာရှိတဲ့လူအကုန်လုံးကလည်းသူ့ကိုအသင်းမှာဆက်ရှိနေစေချင်မယ်ဆိုတာတန်တရားမဖြစ်မိပါဘူး။ဘရတိန်းနဲ့ဥရောပသတင်းတွေမှာတော့ PSG ကနေမားကိုခေါ်ဖို့အတွက်ဒီမာရီယာကိုအလိုက်ပေးသွားမယ်လို့ဖော်ပြနေသလိုဘာစလိုနာကလည်းနေမားနေရာမှာလေဗာပူးကကူတီညိုနဲ့အစားထိုးဖို့ပြင်ဆင်နေတယ်ဆိုတဲ့သတင်းတွေလည်းအမျိုးမျိုးထွက်နေပါတယ်။တစ်ဖက်မှာလည်းဘာစလိုနာအသင်းဥက္ကဋ္ဌနီးပြားနဲ့အသင်းသားတွေကတော့သူတို့အနေနဲ့နေမားကိုအသင်းမှာဆက်ပြီးတော့ရှိနေစေချင်တယ်လို့ပြောပါတယ်။နေမားအနေနဲ့ PSG ရဲ့မလုံးတွေကိုတောင်းခံပြီးတော့ဘာစလိုနာမှာပဲဆက်နေမလား။ဒါမှမဟုတ် PSG ကိုပြောင်းမလားဆိုတာကတော့ဆက်ပြီးတော့စောင့်ကြည့်သွားမှာဖြစ်ပါတယ်ခင်ဗျာ။စပိန်လာလီဂါကဆဗီလာအသင်းကမန်ချက်စတာစစ်တီမှာကစားနေတဲ့စပိန်တိုက်စစ်မှုနိုလီတိုကိုခေါ်လိုက်ပါတယ်။ဆဗီလကသူ့ကိုယူရို6သန်းနဲ့ဝယ်ပြီးတော့3နှစ်စာချုပ်ချုပ်လိုက်တာဖြစ်ပါတယ်။ဆဗီကိုပြောင်းလာတာနဲ့ပတ်သက်ပြီးတော့နိုလီတိုပြောတာကတော့ No, sinceramente no creo que lo paso que haya de mi correr. မတူတာတွေကတော့အများကြီးပါ။ပြီးခဲ့တဲ့တစ်ပတ်ကမန်ချက်စတာမှာကမိုးရွာတယ်။အတွေ့အခေါ်ရာသီဥတုနဲ့လူတွေကအဆအားလုံးကမတူပါဘူး။ကျွန်တော်အနေနဲ့အပြောင်းလဲလုပ်ဖို့လိုပြီ။အခုဒါကကျွန်တော်အတွက်တော့ကွက်တီပါပဲ။ကျွန်တော်အနေနဲ့လည်းအခုလိုပြောင်းလာတဲ့အတွက်စုပ်ယုပ်သွားတယ်လို့မထင်ပါဘူး။ Sevilla အသင်းဟာစပိန်နဲ့ဥရောပမှာအသင်းကြီးတစ်သင်းပါ။ကျွန်တော်အမှတ်မမှားဘူးဆိုရင် Sevilla အသင်းဟာထိတ်ဆုံး၄သင်းထဲမှာနှစ်တိုင်းလို့ပါပါတယ်။ Nolito ဟာပြီးခဲ့တဲ့ဘောလုံးရာသီက Messi အတွက်19ပွဲကစားခဲ့ရပြီးတော့အဲ့ဒီက10ဘွဲကအရန်လူအဖြစ်နဲ့လူစားဝင်ခဲ့ရတာဖြစ်ပါတယ်ခင်ဗျာ။ Tennis သတင်းတွေဘက်မှာတော့ Serbia နိုင်ငံသား Novak Djokovic ဟာ Tennis ကစားတာကိုဒီနှစ်အကုန်ထိနားသွားမှာဖြစ်ပါတယ်။ Grand Slam Champion 12ချိန်ဖြစ်ပြီးတဲ့ Djokovic ဟာပြီးခဲ့တဲ့ Wimbledon ပြိုင်ပွဲမှာရခဲ့တဲ့တံတောင်စစ်ဒဏ်ရာကြောင့်ဒီနှစ် Tennis ရာသီပြိုင်ပွဲတွေကိုဝင်ပြိုင်တော့မှာမဟုတ်ဘူးလို့ပြီးခဲ့တဲ့ July 26ရက်နေ့ကကြေညာခဲ့တာပါ။ဒါကြောင့်သူ့အနေနဲ့လာမယ့် American Open အပါအဝင်ကျန်တဲ့ပွဲစဉ်တွေကိုလည်းဝင်ပြိုင်တော့မှာမဟုတ်ပဲရာသီကုန်ထိအားယူရမှာဖြစ်ပါတယ်ခင်ဗျာ။ British နိုင်ငံက Heavyweight Champion Hong Tyson Fury ဟာလက်ဝဲသမားဘွားကိုအားယူပြီးလို့ July 26ရက်နေ့ကကြေညာခဲ့ပါတယ်။သူ့ကိုရုံရုံကြီးကြီးနဲ့အားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ကြောင်းပရိသတ်တွေလည်းအားလုံးလည်းသူ့လိုပဲချီးမြှင့်မယ်လို့မျှော်လင့်တယ်ဆိုပြီးသူ့ရဲ့ Instagram စာမျက်နှာကနေပြောပါတယ်။Tyson Fury ဟာ2015မှာ Ukraine က Vladimir Klitschko ကိုအနိုင်ရပြီးတော့ WBA, IBF, WBO နဲ့ IBO ကမ္ဘာ Heavyweight Champion တွေဖြစ်လာခဲ့တာပါ2016ဂျွန်မှာတော့သူဟာတားမြစ်ဆေးသုံးဆွဲမှုနဲ့တရားစွဲခံခဲ့ရပါတယ်ဒါပေမဲ့သူကတော့တားမြစ်ဆေးသုံးဆွဲခြင်းမရှိဘူးလို့ညင်းပါတယ်ဂျေဇာလက်ဝဲသမားအဖြစ်နဲ့သူက25ပွဲကစားခဲ့ပြီးတော့25ပွဲစလုံးအနိုင်ရခဲ့သူလည်းဖြစ်ပါတယ်ခင်ဗျာအိန္ဒိယနိုင်ငံကဘတ်စကတ်ဘောသင်တန်းကတော့ကမ္ဘာပေါ်မှာသင်တန်းသားဥယျာဉ်အများဆုံးဘတ်စကတ်ဘောသင်တန်းအဖြစ်ကမ္ဘာစံကြီးတင်သွားခဲ့ပါတယ်။အမေရိကန်က NBA Champion Golden State Warriors အသင်းရဲ့ဘတ်စကတ်ဘောကစားသမား Kevin Durant ဟာအိန္ဒိယနိုင်ငံ New Delhi မြို့က NBA Academy မှာတောက်ကြနေကလူငယ်ဘတ်စကတ်ဘောကစားသမားတွေကိုဘတ်စကတ်ဘောအခြေခံတွေသင်ပေးခဲ့တာဖြစ်ပါတယ်။ဒါပြင်ဘင်္ဂလားရု Chennai Hyderabad နဲ့ Kolkata မြို့တွေကအိန္ဒိယလူငယ်တွေလည်းဒီသင်တန်းကိုသက်သွေးဂျိုရူကနေတဆင့်ပါဝင်ခဲ့ကြပါတယ်။ဒါကြောင့်ဒီသင်တန်းမှာပါဝင်တဲ့သူအရေအတွက်ဟာစုစုပေါင်း 3,549 ယောက်ရှိပြီးတော့ Guinness စာချုပ်ဝင်သွားခဲ့တာပါ။ NBA Internet စာမျက်နှာမှာလည်းခွင့်အားလုံးပေါင်းမှာပါဝင်တဲ့သင်တန်းသားအရေအတွက်ဟာကမ္ဘာစာချုပ်ဖြစ်ခဲ့တယ်ဆိုပြီးတော့ပြောထားပါတယ်ခင်ဗျာ။
VOA မြန်မာပိုင်းရုပ်မြင်သံကြားအစီအစဉ်တွေကို Democratic မြန်မာအသံ DVB ရုပ်သံလိုင်းကနေဖန်ယူကြည့်ရှုနိုင်ပါတယ်ซีเรียก็ SMCD.IS ซีเรียก็ได้แค่ยีบอดามเต็มมาเลยซีเรียก็ได้เล่นเต็มแรงไปได้ซีเรียก็ See you telling the enemy everything you want to do. Well, as soon as he travels to 100 and to recognize the potential of our people, especially our young people.TVB ရုပ်သံစလောင်းကနေပြောနေစဉ်ည10:00နာရီနဲ့မနေ့9:00နာရီခွဲအချိန်မှာဖြစ်ပါတယ်ပုံမှန်ကြည့်ရှုနေကြ VOA ရဲ့ Asia Set 7ဂျိုးရူကနေပြတာတဲ့မိနစ်30စာနောက်ဆုံးရနိုင်ငံတကာနဲ့မြန်မာသတင်းတွေအပြင်သတင်းဆောင်မတွေတွေးဆုံမေးမြန်းခန်းတွေနဲ့အပတ်စဉ်ကဏ္ဍတွေကို TVB ရုပ်သံလိုင်းမှာနေ့စဉ်ပုံမှန်ကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့အတွက်သတင်းအကျဉ်းချုပ်ကိုတင်ပြပါမယ်မြောက်ကိုရီးယားရဲ့ပဲထိန်သက်မီဇိုင်းတုံးနဲ့နျူကလ িয়ার လက်နက်အစီအစဉ်တွေကိုဟန်တာနိုင်ရေးအမေရိကန်သမ္မတအင်ဖီရိုကနီလန်ပေါင်းစုံကိုစဉ်းစားနေချိန်မှာပဲမြောက်ကိုရီးယားအတွက်အမေရိကန်ဟာရန်သူမဟုတ်ကြောင်းအမေရိကန်နိုင်ငံခြားရေးဝန်ကြီး Rex Tillerson ကပြောဆိုလိုက်ပါတယ်မြောက်ကိုရီးယားဟာအမေရိကန်ပြည်ထောင်စုရဲ့ရန်သူမဟုတ်ဘူးဆိုတာကိုပြောကြလို့ကြောင်းဒါပေမဲ့လည်းမြောက်ကိုရီးယားအနေနဲ့အမေရိကန်ကလက်မခံနိုင်လောက်တဲ့ချိန်ချောင်းမှုမျိုးတွေရှိနေတဲ့အတွက်တုံ့ပြန်တော်မှာဖြစ်ကြောင်းဝန်ကြီး Tillerson ကပြောဆိုပါတယ်အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနရဲ့မနေ့အင်္ဂါနေ့ကသတင်းစာရှင်းလင်းပွဲကိုဝန်ကြီး Rex Tillerson တက်ရောက်ခဲ့ပြီးမြောက်ကိုရီးယား၊ဗင်နီဇွဲလား၊တရုတ်၊အရှေ့အလယ်ပိုင်း၊ရုရှားနဲ့ယူကရိန်းနိုင်ငံတို့နဲ့ပတ်သက်ပြီးအမေရိကန်ရဲ့နိုင်ငံခြားရေးမူဝါဒကိုရှင်းလင်းပြောကြားခဲ့ပါတယ်။နိုင်ငံခြားရေးဝန်ကြီးဌာနရဲ့နေ့စဉ်သတင်းစာရှင်းလင်းပွဲကိုဝန်ကြီး Tillerson ရုတ်တရက်တက်ရောက်ခဲ့တာကြောင့်သတင်းထောက်တွေကြားတန်အန်တော်ဖြစ်ခဲ့ကြပါတယ်။အီရန်နိုင်ငံရဲ့နျူကလ িয়ার အစီအစဉ်နဲ့ပတ်သက်တဲ့သဘောတူညီချက်ကိုအကောင့်ထဲဖော်နေတဲ့လုပ်ငန်းတွေအပေါ်အာရုံစိုက်နေကြတဲ့အတွက်ဒေတာရင်းတည်ငြိမ်မှုတွေကိုထိခိုက်စေမဲ့တခြားလုပ်ရတွေကိုအာရုံစိုက်မှုရော့ပါလာနေတယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီး Rex Tillerson ကပြောဆိုလိုက်ပါတယ်။တည်ငြိမ်မှုတွေထိခိုက်စေတဲ့တခြားလုပ်ရတွေထဲမှာတော့ပဲ့ထိန်သက်မီဇိုင်းတုံးအစီအစဉ်အကြမ်းဖက်ဝါရကူအားပေးကူညီမှုနဲ့ဆီးရီးယား၊ယီမန်နိုင်ငံတွေကပဋိပက္ခတွေမှာအီရန်နိုင်ငံရဲ့အခမ်းအနားတွေကိုအမေရိကန်နိုင်ငံခြားရေးဝန်ကြီးကထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာ H1N1 ရာသီတုတ်ကွေးဗိုင်းရပ်စ်ကြောင့်ဩဂုတ်လ၂ရက်နေ့အထိသေဆုံးသူ73ယောက်ရှိသွားပြီလို့မြန်မာအစိုးရတာဝန်ရှိသူတွေကပြောပါရယ်။ရာသီတုတ်ကွေးကူးစက်နေသူပေါင်း69ဦးရှိနေပြီးတော့အသက်ရှူလမ်းကြောင်းမှာစိုးရင်စရာကောင်းလောက်အောင်ပြင်းထန်တဲ့ဒီရောဂါဖြစ်ပေါ်မှုကြောင့်ဆေးရုံသက်ကုသနေတဲ့လူနာ140ကျော်ရှိနေပါရယ်။H1N1 ရာသီတုတ်ကွေးအတွက်ကျန်းမာရေးနဲ့အကစားဝန်ကြီးဌာနအနေနဲ့ယောဂါဆောင်ကြကြည့်ရှုတာကာကွယ်ထိန်းချုပ်တာနဲ့ပညာပေးလုပ်ငန်းတွေအပါအဝင်အရေးပေါ်တုံ့ပြန်ဆောင်ရွက်မှုတွေအရှိန်မြင့်လှုပ်ဆောင်နေတယ်လို့လည်းတာဝန်ရှိသူတွေကပြောပါရယ်။ Nippon Foundation ဥက္ကဋ္ဌမစ္စတာ Yuhi Sasakawa ရဲ့ဖိတ်ကြားချက်အရတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းကောင်းဆောင်နဲ့တက်မတော်ချစ်ကြည်ရေးကိုယ်စားလှယ်အဖွဲ့ဟာဩဂုတ်လတရက်နေ့မှာဂျပန်နိုင်ငံကိုရောက်ရှိပါရယ်။တိခီးစဉ်တွင်ဂျပန်နိုင်ငံအစိုးရတာဝန်ရှိသူတွေဂျပန်ကိုပိုင်ကာကွယ်ရေးတပ်ဖွဲ့များရဲ့ပူရဲစီဦးစီးချုပ်နဲ့ရောတခြားဂျပန်စစ်တပ်ထိပ်ပိုင်ကောင်းဆောင်တွေနဲ့ပါတွေ့ဆုံပြီးနိုင်ငံတပ်မတော်တွေကြားပူးပေါင်းဆောင်ရွက်ရေးကိစ္စရပ်တွေဆွေးနွေးသွားဖို့ရှိတယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ရုံးကသတင်းထုတ်ပြန်ချပါတယ်။သတင်းအကျဉ်းချုပ်ကိုတင်ပြခဲ့တာပါရှင်။ဒီကနေ့ညနေအတွက် VOA TV သတင်းလောင်းအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျွန်မတို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်အတွေကိုတက်ရိုက်ထုတ်လွှင့်ပေးနေပြီးတော့နောက်နေ့အစီအစဉ်အတွေမပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါရယ် PO ATP သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးရှင်လန်းချမ်းမြေပါစေရှင်